ဒီမိုကရေစီရဲ့ပြောင်းလဲတွေဖော်ဆောင်နေတဲ့မြန်မာနိုင်ငံမှာလူ့ခွင့်ရေးအခြေအနေပိုပြီးဆိုးလာနေတယ်လို့အမေရိကန်လွှတ်တော်အမတ်တွေကထောက်ပြဝေဖန်လိုက်ကြပါတယ်မြန်မာနိုင်ငံမှာနိုင်ငံရေးရအစောပိုင်းရထားခဲ့တဲ့လူ့ခွင့်ရေးအခြေအနေတိုးတက်မှုတွေဟာနိုင်ငံတော်ဝန်ဘာသာရေးနဲ့တိုင်းရင်းသားလူနည်းစုတွေရဲ့အခြေအနေဆိုးရွားလာတာကြောင့်ပိုပြီးဆိုးရင်ပကင်းဖြစ်စရာကောင်းနေတဲ့အကြောင်းလူ့ခွင့်ရေးအဖွဲ့တွေရဲ့လိလဆန်းစစ်ချက်တွေအရရိုဟင်ဂျာဒုက္ခသည်တွေရဲ့အခြေအနေဟာတိတ်ကိုဆိုးရွားနေတဲ့အကြောင်းသာသဖြင့်အမေရိကန်အောက်လွှတ်တော်နိုင်ငံသားဆက်ဆံရေးကော်မတီဥက္ကဋ္ဌကယ်လီဖိုးနီးယားပြည်နယ် Republican လွှတ်တော်အမတ် Ed Rice ကစစ်တော်အခြားဒေသလူ့ခွင့်ရေးအခြေအနေဆိုင်ရာကြားနာပွဲအတွင်းဗိုလ်ထူးနေကပြောခဲ့တာပါဒီတော့တင်မှာပဲပြည်တွင်းထုတ် Unity Journal ရဲ့အမှုဆောင်ရာရှိချုပ်ဦးတင်ဆန်းနဲ့တရင်တော်လေးဦးကိုနိုင်ငံတော်လျှို့ဝှက်ချက်ပေါက်ကြားမှုနဲ့ထောင်ဒဏ်10နှစ်စီချမှတ်လိုက်ပါတယ်။မကွေးတိုင်းပေါင်းမြို့နယ်တဲကကာကွယ်ရေးပစ္စည်းစက်ရုံတစ်ခုကိုလျှို့ဝှက်ဓာတုလက်နဲ့စက်ရုံဆိုပြီးတည်င်းဖော်ပြခဲ့တာနဲ့ပတ်သက်ပြီးတော့သူတို့ကိုဖမ်းဆီးတရားဆွဲဆိုခဲ့ပြီးဒီကနေ့မှာပဲနှစ်ရှည်ထောင်ဒဏ်တွေချမှတ်လိုက်တာပါ။မြန်မာနိုင်ငံမှာ Facebook အသုံးပြုတာကိုစောင့်ကြည့်ပြီးထိန်းချုပ်သွားဖို့မြန်မာအစိုးရနဲ့သဘောတူထားတယ်ဆိုတာကို Facebook ဘက်ကညင်းခဲ့ပြီနဲ့Facebook ကိုအသုံးပြုပြီးအမုန်းတရားပြောဆိုဖြန့်ဖြူးတာကိုလုံးဝခွင့်မပြုသလိုလူမျိုးရေးဘာသာရေးကြားမအလိမ့်မိုင်းဆိုင်ရာကျမ်းမာရေးအခြေအနေစတဲ့အချက်တွေအပေါ်မှာအခြေခံပြီးလူ့အပေါ်ဒူတိုက်ခတ်ရေးသားပြောဆိုတာတွေကိုလည်းလုံးဝသိခံမှာမဟုတ်ဘူးဆိုတာမြန်မာစိုးရကိုပြန်ပြီးရှင်းပြခဲ့တယ်လို့ Facebook ရဲ့ဆက်သွယ်ပြန်ကြားရေးဆိုင်ရာတာဝန်ရှိသူတူက VOA ကို email ကနေတင်ပြန်ကြားခဲ့ပါတယ် Facebook အသုံးပြုတာကိုစောင့်ကြည့်ထိန်းချုပ်သွားဖို့ Washington DC Airline နဲ့စင်ကာပူအခြေစိုက် Facebook တာဝန်ရှိသူတွေနဲ့မြန်မာအစိုးရတာဝန်ရှိသူတွေကြားမကြခင်ကဆွေးနွေးပြီးသဘောတူညီချက်ရခဲ့တယ်ဆိုတော့ねပတ်သက်လို့ Facebook ဘက်ကရှင်းလင်းပြန်ကြားခဲ့တာပါ Facebook လူမှုကွန်ရက်ကချက်မှတ်ထားတဲ့မူဝါဒတွေအပေါ်မှာမြန်မာအစိုးရလိုမျိုးနိုင်ငံတကာအစိုးရတွေဘက်ကမေးခွန်းထုတ်တာစိုးရိမ်မခင်ဖြစ်တဲ့အခါမှာ Facebook အနေနဲ့ပြန်ပြီးတုံ့ပြန်ပြောဆိုနေတဲ့အကြောင်းFacebook internet ဆက်မြနာပေါ်မှာတင်ထားတဲ့အခွင့်အရေးနဲ့တာဝန်ဆိုတဲ့ကြေညာချက်ထဲမှာလည်း Facebook ရဲ့မူဝါဒကိုအသေးစိတ်ရှင်းပြထားတဲ့အကြောင်းမူဝါဒနဲ့ဥပဒေကိုချိုးဖောက်တဲ့ရေးသားဖော်ပြချက်တွေကိုပြည်သူတွေဘက်ကလည်း Facebook ကိုအသိပေးတန်ကြားဖို့တိုက်တွန်းပါတယ်လို့ Facebook ရဲ့ပြန်ကြားချက်ထဲမှာဖော်ပြထားပါတယ်ခင်ဗျာ။